ကျွန်တော်ဒီနေ့ရီဗျူးလုပ်ပေးမယ့်တနက်လေးကတော့ညနေတိုင်းပါပဲဗျာ။Old School Fan ကြီးအရင်ကြိုက်တဲ့M16 ချက်ပြီးကော်စီတနက်ပဲဖြစ်ပါလေ။ဒီ M16ကတော့ကျွန်တော်တို့ဖြုတ်လို့တက်လို့ရတယ်ခင်ဗျာ။တော့ဖြုတ်လို့တက်လို့ဘယ်လိုလဲဆိုတော့ကျွန်တော်ဒီရပါလေ။အဲကျွန်တော်မျိုးပေါ့။ကော့အရှင်မတင်းကိုအရှင်မတင်းဖြုတ်လို့တက်လို့ရပါလေ။အဲဒီလိုမျိုးပေါ့နော်။ ကုန်ပါတယ်အဲ့တော့ကျောပြန်ဆက်ပါတယ်ထင်ရဒီမှာကျောဒီပါတယ်အဲဒါဆိုတင်ပေါ့နော်ဆက်ပြီးသားပါအရှေ့ကသုံးပေလောက်ရှိပါတယ်ပုံစံတော့လုံးဝ 116ပုံစံလေးလုပ်ပြီးထားပါတယ်ခင်ဗျာတော်တော်မိုက်တယ်မောင်းကတော့ဒီဘက်ကတင်ရတော့နော်အဲပြီးတော့သူ့မှာပြောစရာအနေနဲ့မာကင်အနေနဲ့ကကျောဒီမှာ M16A ပါတယ်မာကင်လေးပါတာပေါ့နော်အဲ့ကောင်လေးပါပါတယ်ဒီဘက်မှာတော့ safe ออโต้တော့ဒီဘက်ကတော့ဖိတ်ဖိတ်ပါဒီဘက်မှာတော့ရပါတယ်ဒီဘက်မှာကတော့စိတ်လုတ်ထားရင်ခလုတ်ကိုလုံးဝနှိပ်လို့မရပါဘူးခင်ဗျာစင်ပြီးအော်တိုထားမှလာဖြစ်လို့ရပါတယ်เนาะပြစ်တာကကျွန်တော်ဒီလိုမျိုးဒီဘက်ကဒီလိုမောင်းဆွဲပြီးတော့ဟိုတိုင်းနှိပ်ပြစ်တာပါเนาะဟုတ်ပြင်ရလဲကောင်းတယ်ခင်ဗျာကြောင်းတွေပါတယ်တော့တော်တော်မိုက်တယ်တကယ်လုံးဝ Okay.